ပကမေးတို့တို့ရိုက်တော့ကျွန်တော်ဂူတွေထဲမှာရိုက်တာလိုင်ဂူတွေထဲမှာရိုက်တာလိုင်ဂူတွေထဲမှာရိုက်ရင်လည်းကျွန်တော်ဒီမမြင်နိုင်တဲ့တွန်းအားတွေဒီစိတ်ကူးတွေပေါ်အောင်လှုပ်လာလှုပ်တာခံလိုက်ရတယ်အဲ့ဒါပါလို့ဒီအကြီးကြီးရဲ့ကိစ္စတွေအဲ့ဒီကားချတော့ကျွန်တော်ပထမရက်ရိုက်တယ်ရိုက်တဲ့အချိန်မှာကျွန်တော်တိတ်ဟိုမူးမဝင်သေးဘူးဒုတိယရက်ကစပြီးဝင်သွားတယ်ဝင်သွားတော့ဒီအမဲဝဲစုံကြီးဝဲစားနဲ့ကိုယ့်ရဲ့စိတ်ကူကဟာဖြစ်သွားတယ်အဲ့ဒီမှာဟိုရောတော့မမြင်နိုင်တဲ့အပိုင်းတွေပုံကူတွေဟိုဒီအဲ့မချွတ်မလွတ်တဲ့အပိုင်းတွေဒါတွေလည်းအများကြီးရှိမှာပဲရှိတော့ဒီဟာတွေကကျွန်တော်တို့ဝင်ပြီးတော့ဘူးကတ်တယ်လို့ကြာကျော်မြင်တယ်2014ဒီရုပ်ရှင်ကားတော့သူကြရတော့ဖြစ်မှန်လို့တော့ထင်တာပဲဟိုဘာလို့ကျွန်တော်ရုပ်ရှင်ကားတွေကားတိုင်းဂျိုင်တာလုပ်ခဲ့တဲ့ကားတွေရှိရဲ့အဲ့လောက်အခုလောက်ကျွန်တော်မပင်ပန်းဘူးဒီကားကတော်တော်ပင်ပန်းတယ်ဘူးသူအုပ်ဒီအများကြီးဟိုတနေ့ရဆိုရင်ကျွန်တော်တို့တိုက်ပွဲခန်းကြီးရိုက်တယ်ဘာလို့ရောက်တရားကျွန်တော်150 200လောက်နဲ့ရိုက်ရတယ်ဟိုတနေ့ရလဲကျွန်တော်တို့ကြီးစင်သွန်းတာဆိုတဲ့ရောက်300လောက်နဲ့ကျွန်တော်တို့ရိုက်ရတယ်အဲ့တော့ဒါတွေရတယ်ကျွန်တော်ဝိုင်းကူညီတယ်ဥမာရွာသားတွေဆိုရင်ဆက်ဆက်ရွာနေပြီးတော့ကျွန်တော်ကူညီတယ်သူတို့ချမင်းတုံးနဲ့သူတို့လာရိုက်ပြီးတယ်ပကံမှာကားတိုင်းဆိုရင်ပကံမျိုးသူတို့ကဆိုရင်ဒါကျွန်တော်မနေ့ဆိုရင်၄နိုင်ငါခွဲလောက်ထားတယ်ကျွန်တော်နဲ့ညီကျော်နဲ့သွားတယ်ဖီးယားတွေ၃နေစုမနေ့တိုင်းပူတယ်ပူပြီးတော့မှဒေတဲ့ဟိုတယ်ရောက်တယ်ဟိုတယ်ရောက်ပြီးအမှ previous စာပြရနဲ့ကားရိုက်သွားတယ်အဲအဲ့ဒီကတော့လည်းဒါကျွန်တော်ဂျိုက်တာလည်းပါတယ်အိုက်တာလည်းပါတယ်ဒါပေမဲ့ဒီရုပ်ရှင်ကြတော့ဒါကျွန်တော်မနေ့ပိုင်းကျွန်တော်ဖီးယားပူဖို့ဟာမထနိုင်ဘူးအဲ့လိုပြန်သူကတရက်တည်းရိုက်ပြီးဆိုလုံးဝဖက်လက်ပြတယ်6နာရီလောက်မှနှူးတယ်နှူးတာနဲ့ breakfast စားပြရတယ်စိတ်မတန်ထွက်တာပဲဒါကျွန်တော်ကတော့ဘယ်တော့မှမဆိုစိတ်ပေါ်အစောဆုံးရောက်တဲ့လူအဲ့တော့ဒီမှာဒီကားရိုက်ရင်းနဲ့ကိုယ့်ရဲ့ဒီ energy တွေမကျဆင်းသွားဖို့ဒါပဲကိုတတိထားနေရတာပေါ့ဗျာတော်တော်ပြန်မှန်းတယ်ဒီကားစိတ်ကောလူရောပြန်မှန်းတယ်ကျွန်တော်ကကျွန်တော်နဲ့တွေ့ခဲ့တဲ့လူဟောင်းတွေပေါ့လေမိုးမြောင်တို့ညီကျော်တို့ကိုသူသားတို့သူနဲ့တွေ့ရဆိုတာကြောက်ဖြူဆိုတဲ့ကျွန်တော်တို့အမျိုးသားကုမ္ပဏီလက်ထွက်ပဲအဲသူနဲ့တွေ့ရဆိုကျွန်တော်စိတ်ကပူပြီးနှုတ်ပြူလာတယ်ပြောကိုယ့်ရဲ့ idea ပူပြီးပွင့်လာတယ်အလူငယ်တွေနဲ့တွေ့တော့လေလူငယ်တွေရဲ့ဟွာလေးကိုကျွန်တော်ရတယ်အဲ့တော့ဒါတော့ဒီလောက်ကတော့ဘသူနဲ့တွေ့လူဟောင်းနဲ့ပဲတွေ့လူသစ်နဲ့ပဲတွေ့တင်းဝော့ဖြစ်ဖို့လူတယ်ဘေးသက်ဒီအားလုံးကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဘာလို့ကျွန်တော်ဒီအားကိုကျွန်တော်ကိုစွမ်းညာစွမ်းရှိသမျှကျွန်တော်ဒီအကောက်ကိုအကောင်းဆုံးဖြစ်အောင်ကျွန်တော်ရိုက်ကူးနေတာအဲကျွန်တော်မလဲပြူသွားအောင်ကြားခံပြီးတဲ့လူတွေကိုအားလုံးကျွန်တော်ကျေးဇူးတင်ပါတယ်